အားလုံးပဲမင်္ဂလာပါ UK Mastery ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion Bay တဲ့အားလုံးမင်္ဂလာပါကျွန်တော်တို့ Super Sunday မှာ England Premier League ပွဲစဉ်နှစ်ပွဲကံတာပေါ့လေ Spurs ကတော့ Aston Villa ပေါ့လေ Unai Emery ရဲ့အသင်းနဲ့ဂမ်းပြီးတော့ Chelsea အသင်းကတော့ဒီ City ရဲ့ Nottingham Forest ရဲ့အိမ်ဝင်ဖြစ်တဲ့ City Ground ဝေးပွဲသွားကံတာပေါ့လေဆိုတော့ကျွန်တော်တို့ဒီနှစ်ပွဲကြည့်တဲ့အခါမှာအမှန်တိုင်းပြောရင် London ဒီနှစ်သင်းရဲ့ဒီရာသီခြေစွမ်းတော်တော်ကိုအားမရစွာပေါ့လေဒီအထူးသဖြင့် Chelsea တို့ဒီ European Champion အသင်းတစ်သင်းဒါကမ္ဘာ Club Champion အသင်းတစ်သင်း Super Cup Champion ပေါ့လေဒီလိုအရန်ကောင်းတဲ့အသင်းတစ်သင်းကချက်ချင်းကြီးခြေစွမ်းတော်တော်အချိန်တွေစိုးသွားတဲ့အချိန်တွေကတော်တော်အားကိုးစရာပေါ့လေအသင်းပိုင်ရှင်ပြောင်းလဲသွားတာနဲ့ဆိုင်တယ်ဒီပြအပြောင်းလဲလဲဆိုင်လို့ပြဿနာက Chelsea အသင်းရဲ့ Transfer မှာခေါ်ယူထားတဲ့ကစားသမားတွေအလုံးမဖြစ်တဲ့အဓိကပဲဆိုတော့အခုဂရင်ပေါ်တိုင်းအသင်းကိုကြည့်လိုက်ပြနောက်ဆုံး9ပွဲကန်တဲ့ EPL မှာတပွဲနိုင်3ပွဲတည်3ပွဲရှုံးအဲ့နိုင်တဲ့ပွဲကလည်းပြီးရတဲ့ဘက်ကဘုံမော့ကိုနိုင်တာအဲ့ဒါတော့ပထမပိုင်းမှာပဲကောင်းပြီဒုတိယပိုင်းတပိုင်းလုံးကိုဘုံမော့ကဖိနေတောက်ကြီးကြီးကဖိချက်စီတင်းကတခုခုမှားနေပြီနီးပြောက်ပဲအပြစ်ပြောမှာလားပိုင်းရှင်ကိုပဲအပြစ်ပြောမှာလားကစားမားတွေကိုပဲအပြစ်ပြောမှာလားတော့ကန့်ချက်ပါဖို့လေဒဏ်ရာပြဿနာတွေကိုပဲအပြစ်ပြောမှာလားဆိုတော့ reach chain နဲ့ခြေဝင်းမရှိတဲ့တောင်ပတ်နှစ်ဖက်တော်တော်ကိုအားနေတာအခုဒီနေ့ပွဲကိုလည်းကြည့်လိုက် Northern Forest ကတော့ကိုသွင်းသေးကြရင် Chelsea လုံးဝအခြေအနေမကောင်း Forest ကတိုင်းနိုင်ဖြစ်တယ်သူပြင်ပထမပိုင်းမှာတော့ Chelsea ပိုကောင်းတယ် Chelsea လည်း create လုပ်တယ်ဒါပေမဲ့တပွဲလုံး overall ပြန်ကြည့်လိုက်ရင် Chelsea ကတပွဲလုံးမှာကိုသွင်းခွင့်၄ချိန်လောက်ပဲရအဲ့ထက်မှဒီ show target 2ချိန်ထိတယ် show off target 2ချိန် position ရတာကင်ထားတာဗျာတကယ်တော့ Forest ကတိုက်စစ်ဆင်လာတဲ့အခါတိုင်းမှာ Chelsea ခံစီကဖေဟိုဖေးရဲ့ကိုမပေးရလို့နေပါရဲ့ Forest ကဥမာ Brandon Johnson decision ချတဲ့အပိုင်းပေါ်လေတလုံးစုလွတ်ထွက်သွားတဲ့အလုံးမှာဟိုဘက်ကထိုင်ဝန်ဝန်ကြီးကိုချပေးရင်ကိုးသွားမယ်အစားတခါဒီ Morgan Gibbs ရဲ့အပိုင်းကံသွင်းတဲ့လုံးကိုးသွားမတတ်နိုင်ပဲတိုက်ထိထွက်သွားတာတခြား chance လည်းရှိတယ် Chelsea ဘက်ကလောက်လောက်လာလာပထမပိုင်းတည်းကလည်းဘာမှမရဘူးအဲမရတဲ့ကြားတဲ့ကကန်ချင်မှာသူတို့ဘက်မှာရှိတာက16မိနစ်မှာ Raheem Sterling ကဘိုလီကနောက်ဖောက်နဲ့ကန်လိုက်တဲ့မှာတိုက်ထိထွက်လာတဲ့အလုံးကလည်း Chelsea သွင်းသွားတယ်ဆိုတော့ပြန်ကြည့်လို့ရှိရင် Chelsea ရဲ့ခြေစွမ်းကဒါပထမပိုင်းလေးကမေကိုထုတ်ဆရာအများကြီးပဲဒါပေမဲ့နီးပြကိုယ်တိုင်ကဒီလူစားလေးတဲ့အပိုင်းမှာပဲမားတာလားလက်ရှိလူစင်းကပဲမတောက်လို့လားနောက်ကစားမမစုံတာလားဘာလို့အမှမသိဖြစ်နေဆိုစီဇာစခရီတာအဝါကတ်ပေါ့လေဒုတိယပိုင်း53မှာဝါကတ်ထိသွားတဲ့အချိန်မှာချက်စီညာဘက်ချက်တစ်ချမ်းတော့လုံးဝမထိနိုင်တော့ဘာလို့ဆို तू ကအရင်တည်းကနှီးတယ်ဗျအဲ့ဒါကိုမှ तू အဝါကတ်ထိတော့အဲ့ဘက်ချမ်းက तू ကလုံးဝကိုဖောင်းမလို့ရေးဖောင်းမလို့ရေးတော့ဟိုဘက်ကတချောင်းလုံးဖောင်းနေတခြားလို့ဒါတော့မှတော့ search ori back ကမဆိုးဘူးခူကရလာကအတကင်ပိုင်းမှာအားနေပြီမြဲအဲ့ပိုင်းတော့မဆိုးနည်းနည်းလေးတော့သူ defending ပိုင်းကောင်းတယ်ခါစစ်မှာတရားကို super တော်တော်လေးတည်နေချင်းကစားနေလို့သာ Chelsea တလောက်တီနောက်တစ်ခုကကျွန်တော်ရာဆိုရင်ပြဥမာ Sterling ရဲ့ Pulisic ရဲ့တစ်ဖက်ကဒီ Harvard ရဲ့၃ယောက်၃မဲ့အစားကျွန်တော်ကဒီ Pulisic ကိုအောက်လဲအောက်လိုက် Sterling ရဲ့ Harvard ရဲ့ပြီးတော့မှ Mount ကို30ရုံးမှာထားပြီးတော့ဒီလို Jewel attack ပုံစံမျိုးကစားလိုက်တဲ့တာ။ဘာကြောင့်လဲဆိုတော့ကျွန်တော်ကွင်းလေကိုပူအားဖြည့်ချင်တာ။ဆိုတော့ Chelsea ကကွင်းလေဒီနှစ်ယောက်ဖြစ်တဲ့ double pivot ကစားရဗျာ။ Zachary ကနဲ့ Jorginho ရှိဘာမှလှုပ်ရောမရှိဘူး။နှစ်ယောက်စလုံးကသူမသာကိုမသာပဲ။တကယ်လို့ Kovacic လို့ကစားမှာပဲ maybe ပြောဗျာ Kovacic က fit မဖြစ်တာလေဖြစ်ကောင်းဖြစ်နေမှာ။ဆိုတော့ Kovacic လို့ကစားမှာပဲဖြစ်လို့ရှိရင် Kovacic ရဲ့ wall rate နဲ့ box to box ကစားအားနောက် space တွေကိုရှာပေးတာ drive လုပ်တဲ့ဟာတွေက Chelsea တကယ်လိုအပ်တာ။ဒါမှမဟုတ်ရှင်ပြခေါနာကလကပဲထည့်မှာဒါပါတော့ဂါရာကတော့နုသေးတယ်အဲ့တော့ဒီနေ့ဘွားမှာ Kovacic ရဲ့ energy ရောအခြေစိတ်အများကြီးလိုတာဒါပေမဲ့ Queen လည်းကဘာမှမလုပ်နိုင်တဲ့အခါမှာတောင်ပန်တွေကလည်းအလုံးမလုံးနိုင်ဒီကြားထဲမှာ reach chain ရောချေဝင်းရောမရှိတဲ့တောင်ပန်တစ်ဖက်ကလုံးဝသေးတယ်ဆိုတော့ရှေ့က Harvard ကလည်း service မရှိ Pulisic ကလည်းတူးကောင်းဖောက်နေဒီဘက်က Sterling ကလည်းတူးကောင်းဖောက်ပြီးတော့အသင်းကလုံးလုံးကြီးကဘယ်လိုပြောမလဲအဆီးပြင်းနေတယ်အဲ့လိုပုံစံဖြစ်တယ်အဲ့မှာကြောင့်မို့ပွဲကအချိန်ကြာလာတဲ့အမြမဖြစ်လဲဆို Chelsea အသင်းကဒီဥဆောင်ကိုဆွဆွစီရသွားတယ်ဗျာ16မိနစ်မှာရသွားတာကလွေးကြီးတပွဲလုံးမှာ nothing အပြည့်တနာအရာပဲဆိုတော့အပိုင်ရှင်ကျွန်တော်ကပြောလို့ပေါ့လေအပိုင်ရှင်ပဲအပြည့်တင်ရမှာလားကစားမားတွေပဲအပြည့်တင်ရမှာလား transfer window မှာပဲဥဆောင်သူတွေအပြည့်တင်ရမှာလားကန်ဂျမောက်ပဲအပြည့်တင်ရမှာလားနောက်ဆုံးသူတို့အားကိုးရမယ်ဆိုတဲ့နီးပြခရီးယားပေါ်တာကိုပဲအပြည့်တင်ရမှာမေကိုထုတ်ဆရာကြီးအများကြီးပဲ forest က63မိနစ်မှာဘိုလီကောင်းတိုက်ချပြီးတဲ့တောင်းကန်ဘိုးကနေ search ori တွင်းသွားတယ်အဲ့မတိုင်ကမှာကျွန်တော်ကပြောလို့ဗလေ Morgan Skills White တို့ Brandon Ron Johnson တို့တခြားကစားသမားတွေရဲ့ chance တွေတော်တော်များများရတယ်။အဆုံးသတ်မသေးချာလို့ Chelsea ကံကောင်းသွားတာ။ဒါတကိုးစီသေးကြတယ်။ဒါပွဲပြီးတဲ့နေ့မှာတော့ဒါ Chelsea ကတော်တော်လေးကိုဆွဆွမှုကစားထားတယ်။ဒါ Aubameyang ကိုရနိုင်မဲ့အနီးပါတစ်လုံးရလိုက်သေးတယ်။
ဒါပေမဲ့လူစားဝင်လာတဲ့တဲကတဘာမီယံလည်းအဲ့လောက်ထူးခြားဘာမှမလုပ်ပြနေသူခေါနာကလကာတို့ဒီဇီးရတို့လည်းဒီတိုင်းပဲအဲချက်စည်းအတွက်တော့ဒါစိတ်ပြက်စရာပေါ့လေဒါပို့ဆိုတာကနောက်ဆုံးဒါခုနှစ်ပွဲမှာတပွဲပဲနိုင်ပြီးတော့ဒါတော်တော်အချိန်နေဆုံးနေတာကဒါချက်စည်းအတွက်ဒါကျွန်တော်ပုံမှန်ဆိုရင်တော့ရိုမန်ဆိုရင်ဒီချိန်ဆိုထုတ်လောက်ပြီဒါပေမဲ့ဒါဂရင်ပေါ်တာကလက်ရှိပိုင်ရှင်ကိုယ်တိုင်ကြည်ကြည်နဲ့နဲ့ကြီးခန့်ထားတာဖြစ်တဲ့ကြောင့်ချက်စည်းအတွက်တော့ဒါဘယ်လိုပြောမလဲဒီသူ့ကိုသူ့နဲ့အလုပ်ဖြစ်ပါမလားဆိုတာကိုစဉ်းစားစရာဖြစ်လာပြီဆိုတော့ဒါကတော့ချက်စည်းပွဲပေါ့လေအဲ့လိုပဲသူမသားကုမသားဖြစ်တာ Spurs မှာကျွန်တော် Spurs ကိုမျောလင့်ထားတယ်ဒါပေမဲ့ဒီပွဲ Tough Game ဆိုလဲကျွန်တော်သိတယ်ဘာကြောင့်လဲဆိုတော့ Aston Villa ရဲ့ကစားအားကစားဟန်နဲ့နောက် Emery လက်ထက်မှာပြောင်းလဲလာတဲ့ Aston Villa ကစားကွက်အရင်တော့ကသူတို့ကဒီတိုက်စင်မှု၃ရောက်ပုံစံကစားလို့ရှိရင်ကစားပေမဲ့အခုကသူတို့က Aston Villa ဂျူဝဲအတက်ပဲကစားတယ်ဆိုတော့ Leon Bailey နဲ့ Working ကိုထားပြီးတော့မှဒီဘွန်ဒီယာတို့ဘာလို့လဲကြံပြီးဝင်းရံတယ်နောက်တစ်ခုကဖီလာကွင်းလည်းမှာဘောလုံးကင်ထားနိုင်တဲ့ဘောလုံးကိုကောင်းကောင်းနိုင်နိုင်နဲ့ကင်ထားနိုင်တဲ့ကစားမောက်တွေရှိတဲ့အခါမှာစပန်စကွင်းလည်းကဘာမှမလုပ်ဘူးအရင်နဲ့စပန်စကဘန်တန်ကိုရှိစဉ်ကလေးကကွင်းလည်းဆိုးမှုခံနေဒါပေမဲ့ဘန်တန်ကိုတို့ရဲ့အတက်ခင်ပိုင်းနဲ့တိုက်စစ်ကိုလိုက်ပါတဲ့အပိုင်းမှာတော်တော်လေးအားကိုးရတော့စပန်ကတော့ဂိုးတွေရနေအခုဘန်တန်ကိုလည်းတန်ရရပြီးတော့စပန်ရဲ့တယောက်သေးသောဂိုးရဖို့အတွက်အများကြီးလှုပ်ပေးနိုင်တဲ့ဒေယန်ကော်လဆက်စကီကလည်းပွဲမစခင်ပါအစာအိမ်ပြဿနာပေါ့လေတခုခုကြောင့်သူလူစားမပါဘဲနဲ့ Brian Hill ပါလိုက်တယ်ဆိုတော့ Kane ရဲ့ Hill ရဲ့ဒီဆုံးရတိုက်စစ်ကမမရမရှိဘူးဆုံးကိုယ်တိုင်ချင်ပြတ်နေတဲ့အချိန်မှာ Kane တယောက်တည်းကအကုန်လုံနေရတယ်ဆိုတော့ Kane ကိုယ်တိုင်လည်းဘာမှမလုပ်နိုင်ဘူးဆိုတော့ဘာကြောင့်လဲဆိုတော့ဒီ Aston Villa အသင်းရဲ့ကွင်းလည်းကကျွန်တော်ပြောတဲ့ Douglas Lewis ကဘူဘခါရဲ့နောက်တစ်ဖက်က Joe McKinn ကိုတောက်ရောက်တော့ကောင်းလို့တိုက်စစ်ပိုင်းမှာဒီ Bundia ကတော်တော်အားကိုးရတဲ့နေပွဲပါဆိုတော့တကွင်းလုံးလိုက်ကစားတယ်ဆိုစပါအသိအနေနဲ့ဘာမှထွေထွေယူယူဖန်တီးနိုင်ခြင်းလည်းမရှိဘူးပထမပိုင်းမှာစပန်ကစားပုံ decent game ဖြစ်ခဲ့တယ်ဒါပေမဲ့ဒုတိယပိုင်းမှာအက်ဆိုဗီလာအများကြီးပိုကောင်းတယ်ခွေးလေးလည်းအများကြီးဖန်တီးတယ်ဆိုတော့သူတို့ဥဆောင်ကိုရာသွားပြီးတဲ့အချိန်ကိုပဲကြည့်ပြအောင်ပါ9မိနစ်90မှာဘွန်တီးကိုသွင်းသွားတဲ့အလုံးဥဆောင်ကိုရာသွားတဲ့အချိန်မှာဒေါက်ကလူးစ်အဝေးကလန့်ကန်လိုက်လို့ခိုးသမားရဲ့အမှားပြန်ထွက်တာကနေဘွန်တီးကပိတ်သွင်းသွားတာဆိုတော့ဒါလည်း ugly walking ကောင်းတယ်လေပါပါနဲ့တယ်ဆောက် spa နောက်တက်နေအများကြီးကြတဲ့သူတယောက်ထဲရသွားဘောလုံးပြန်ပေးတဲ့ချိန်မှာဘွန်ဒီကသွင်းသွားတယ်အဲ့ကစပြီးတော့ spurs ကယုံကြည်မှုပူပြောင်းဆောင်တယ်ဂိုးရဖို့တိုက်စစ်စင်တဲ့ခါမှာဂိုးရနိုင်မယ်လို့ကျွန်တော်တို့လုံးဝမခံစားရဘူးအသေးသေးကဂိုးမရဘူးဆိုသိတာလေဗျာခံဆိုတော့အဲ villa ကအထက်တစ်ခါလောက်တိုင်းဂိုးရလို့နီးပါဂိုးရလို့ဒီတိုင်းပဲအဲ့လိုဖြစ်နေတယ်နောက်83မိနစ်မှာပို့ပြီးတော့ပွဲကိုတတ်လိုက်တဲ့ဂိုးက Douglas Lewis ပေါ့လေဒါဘယ်လိုပြောမလဲအေရီယာတဲ့ကိုဟို runner play ကနေဖြတ်ဝင်ပြီးတော့မှဂျီဂျွန်မကင်းချပြီးတော့ကနေတွင်းသွားတာဒါ Hugo Lloris ကိုလည်း blame ပို့ကလည်းခတ်တယ်လို့ခံစစ်ပိုင်းကို blame ရမယ်အဲ့ထက်မှာဘဆူမာပဲတပွဲလုံးမှာတော်တော်ကိုညံ့တယ်သူ့ရှိကအမားတွေသူပေးမာတာဘောလုံးအစားထုတ်တာများသွားတာ foul လုပ်တာအခုဆိုရင်သူပွဲပယ်ခံရပြီဗျာဆိုတော့ overall နှစ်ပွဲလုံး performance ကိုကြည့် Tottenham ဟာ sloppy တော်တော်ဖြစ်တယ်ခံစစ်ကလည်းအားရမှုမရှိဒီကြားထဲမှာကွင်းလယ်က creative မရှိတိုက်စီအဲ့ချိန်မှာတောင်ပံဘက်ကလည်းသူလိုချင်တော့ဘာမှမလုပ်တဲ့ခါမှာထော့တန်ကဒီနေ့ဘက်မှာဘာမှမလုပ်နိုင်အမေရိကို credit ပေးရမှာကမန်ချက်စတာယူနိုက်တက်ကိုသူရဲ့ပွဲစဉ်တက်မှာနိုင်တယ်ချက်ဆီကိုလည်းဒီသူတို့အိမ်ကွက်မှာပဲနိုင်တယ်ဘရိုက်တန်ကိုသူတို့ဝေကွက်မှာနိုင်တယ်အခုထော့တန်ကိုဝေကွက်မှာထပ်နိုင်တယ်လီဗာပူးတသိန်းတဲ့ကိုပဲသူတို့အိမ်ကွက်မှာရှုံးသွားတယ်ဆိုတော့ဒီကြားထဲမှာယူနိုက်တက်ကိုသူတို့ရှုံးခဲ့တဲ့လီဖလားပွဲရှိတယ်ဖလားပွဲပရီးမီးယားလိဂ်ကိုပဲကြည့်ဆိုတော့ဒါဟာတော်တော်လေးကိုကောင်းတယ်မှတ်တမ်းအရင်နီးပြဂျယ်ရက်လက်ထက်မှာအကုန်ရှုံးသွားနိုင်တယ်ဒီပွဲအခု villa different team ခံစစ်ဆိုလည်းကြည့်လိုက် concern နဲ့ tyromain အမားရှိနေပြီမစိုးဘူးလို့ပြောလို့ရတယ် ashley young ကို right back ပို့ပြီးတော့ matchcash ကိုအောက်လိုက်တာနောက်တစ်ခုကဒီ low edge ရင်ဒါခံစစ်နှစ်ယောက်ထည့်တာ defensive ဘိုင်းအားကိုသူသူ့ဟာနဲ့သူမဟုတ်လေဆိုတော့ tottenham အတွက်တော့တော်တော်ကိုစိတ်ပြည့်စံဖြစ်သွားတယ်ဆိုတော့ london နဲ့သင်းဖြစ်တဲ့ tottenham hotspur ကအင်ကွက်မှာရှုံးပြီးတော့ chelsea ကအဝေးကမှာတည်ကျသွားတယ်လက်ရှိချိန်နေရာကြီးဆိုကျွန်တော်အမှတ်ပေးကြအောင်ကြည့်ပြဒါလက်ရှိမှာဒါပွဲစဉ်18ပေါ့လေဒါပေမဲ့ပေမာကြီးဆုံးသွားလို့မကန်တဲ့အပတ်ပေါင်းပွဲစဉ်18မှာ arsenal က43 16ပွဲမှာ43မှတ် manchester city က36မှတ်ခုနမှတ်ကွာတယ်Newcastle က18ပွဲမှာ34မှတ်6မှတ်အကွာပေါ့လေ United က16ပွဲမှာ32မှတ်နဲ့ top 4 race ကိုတော်တော်အချိန်ကြီးကောင်းတယ်။ Tottenham ကတော့ရမှတ်30ကို18ပွဲကစားထားပြီးတော့ Liverpool က16ပွဲမှာ28 Fulham က25 Chelsea က25ဖြစ်နေ။ဒါကတော့တော်တော်လေးကို Spurs တွေ့ရော Chelsea တွေ့ရောတကယ်ကိုစိုးရိမ်စားပေါ့လေ။ဘေးအသက်တွေဘယ်လိုမြင်ကြလဲ။ comment မှာဝင်ရောက်မှတ်ချက်ပြတာ Spurs နဲ့ Chelsea Champions League ဝင်ဝင်ရနိုင်မလား။ comment မှာဝင်ရောက်မှတ်ချက်ပြကြပါလို့ကြည့်တူတူပါလေ။ရေတော့ပေါ့။အောင်ရမည်